မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇွဲသစ်ပါ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကပသတင်းနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြမှာပါခင်ဗျာတော်လန်နုပညာရှင်တို့ဖြစ်တဲ့တေးရီတုဆိုလင်းလင်းရဲ့ရောင်နီတခြင်းဟာ YouTube မှာသတင်းနှစ်ပတ်မပြည့်ခင်မှာပဲဝင်ရောက်အားပေးကြည့်ရှုကြတဲ့အချိန်ကြီးတန်းကျော်သွားပြီဖြစ်ပါတယ်တယောတန်နေဘုံတန်ပတ်မတီးတန်နေတဲ့အတူစိတ်အားတက်ကြွစရာတေးသွားစားသားတွေနဲ့ဒီတချင်းကတော့တိတ်မကြခင်ကကျင်းပခဲ့တဲ့လင်းလင်းရဲ့တော်လိုင်းရံမုံငွေအွန်လိုင်းတကူတော့ show မှာတည်ဆိုထားခဲ့တာဖြစ်ပါတယ်။ဒီတချင်းကိုလွန်ခဲ့တဲ့12ရက်ကမှ YouTube မှာတင်ခဲ့ရကနေ April 26ရက်ဒီမနက်မြန်မာအချိန်မနက်7:00နာရီခွဲလောက်ထိကြီးစုတဲ့အချိန်ရင်အတွက်13,400ခွဲကျော်ရှိသွားပြီဖြစ်ပါတယ်။ Online လူမှုကွန်ရက်စာမျက်နှာပေါ်မှာတော့ဒီတချင်းကိုကြီးစုသူတသန်းကျော်ခဲ့ရင်မြောက်ပိုင်းကချင်ပြည်နယ်အတွက်တော်လန်တိုက်ပွဲဖော်ဆောင်မှုလှုပ်ဆောင်နေတဲ့ချချင်းတီစေမနှောမြေကမ်ပိန်းမှာပါဝင်ကူညီကြဖို့ challenge လှုပ်ဆောင်နေကြကငွေကျပ်10သိန်း5သိန်း2သိန်းစသဖြင့်ပါဝင်နေကြတာကိုတွေ့ရပါတယ်ခင်ဗျာချင်းပြည်နယ်မင်းတပ်မြို့နယ်တိုက်နယ်အမှတ်နှစ်အတွင်းကဝမ်မတူးစစ်ရုံကိုစစ်ကောင်စီတပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်၄ဦးသေဆုံးခဲ့ပြီး10ဦးကျော်ဒဏ်ရာရရှိခဲ့တယ်လို့မင်းတပ်ဒေသခံတွေစီကနေသိရပါတယ် April 25ရက်ည7နာရီလောက်ကဝမ်မတူးစစ်ရုံကို Jet Fighter နဲ့ဘုံသီးအလုံး50ကျော်လေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်လေကြောင်းတိုက်ခိုက်ခံရမှုကြောင့်စစ်ရုံတက်နေတဲ့လူနာအမျိုးသားနှုံးနဲ့ကာကွယ်ရေးဘော်နှုံးတေဆုံးပြီးဆယ်ဦးကျော်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။လက်ရှိမှာလူနာတွေကိုနေရာပြောင်းထားတယ်လို့မြေပြင်ကယ်ဆယ်လုပ်နေသူတူကပြောပါတယ်။ဝမ်မတူးစစ်ရုံမှာအသုံးပြုတဲ့လူနာတင်ကားတွေအပါအဝင်စစ်ရုံအဆောင်အလုံးမီးလောင်ပျက်စီးခဲ့တယ်လို့လည်းသိရပါတယ်။မနေ့ကညနေ၄နာရီလောက်မှာတိုက်နယ်နှစ်ကို Jet Fighter နဲ့နှစ်ကြိမ်တိုက်ပြီးတဲ့နောက်ည၈နာရီလောက်မှာတော့ဝိုင်းထွဲအမျိုးအစားလေရင်နဲ့အတွဲလိုက်ဘုံသီး50ကျော်ဝမ်မတူးစစ်ရုံကိုထပ်မံတိုက်ခိုက်ခဲ့တာပါဝမ်မတူးစစ်ရုံဟာမင်းတပ်မြို့ရဲနဲ့22မိုင်လောက်ဝေးပြီးဒီကနေ့မနက်10နာရီထိလဲလေရင်လာနေတော့မဲ့လို့မင်းတပ်ဒေသခံတူကပြောပါရယ်လေကြောင်းတိုက်ခိုက်မှုကြောင့်ဒဏ်ရာရရှိသူတွေရဲ့အခြေအနေအသေးစိတ်ကိုတော့မသိရသေးပါဘူးခင်ဗျာ April 25ရက်ညနေပိုင်းကကချင်ပြည်နယ်မြကြီးနားမြို့နယ်စင်ပုံမြို့မြင်သာကျွရကိုစစ်ကောင်စီတပ်ကတိုက်ပွဲဖြစ်ပွားတာမရှိပဲလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်တားမီနှစ်ယောက်ထိမှန်ပြီးတယောက်တေဆုံးကတယောက်ပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေစီကသိရပါဗျ။စစ်ကောင်စီတပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်မိခင်ဖြစ်သူဒေါခင်လာဟာဒဏ်ရာပြင်းထန်စွာရရှိခဲ့ပြီးတားဖြစ်သူကိုကျော်လင်းကနေရာမှာတွင်ပွဲချင်းပြီးတေဆုံးသွားခဲ့ပါဗျ။ဒါအပြင်နေအိမ်မီလောင်ပျက်စီးခဲ့တယ်လို့ဆိုပါတယ်။တနက်နဲ့လည်းလေရင်ဘော်ကနေပြစ်ခတ်တာကြောင့်နေအိမ်မီလောင်ပြီးမိခင်ဖြစ်သူကဒဏ်ရာရတဲ့အပြင်တားဖြစ်သူကတော့ပွဲချင်းပြီးတေသွားတယ်လို့ဒေသခံအမျိုးသားတစ်ယောက်ကပြောပါရခင်ဗျာ။ARI တိုင်းဟင်္သာရမြို့နယ်မှာရတားမျိုးသား6ဦးကိုပြည်သူ့ကာကွယ်ရေးတပ် PDF တပ်ဖွဲ့ဝင်တွေလို့ဆွဆွဲပြီးစစ်ကောင်စီတပ်ကဖမ်းဆီးထားတယ်လို့ဒေသခံတွေစီကသိရပါတယ်။အဲ့ဒီရတားမျိုးသား6ဦးကို April 22ရက်စစ်ကောင်စီတပ်ကစစ်ကား2စီးနဲ့လာဖမ်းဆီးပြီးလက်ရှိမှာကွင်းကောက်တိုင်းဗဟိုလေ့ကျင့်ရေး5အတွင်းရှိစစ်ကြောရေးကိုခေါ်ဆောင်သွားတယ်လို့ဆိုပါတယ်။အဖမ်းခံရသူတွေကဟင်္သာရမြို့ပေါ်မှာနေကြတဲ့သူတွေဖြစ်ပြီးနာမည်နဲ့နေရာလိပ်စာအတိအကျမသိရသေးဘူးလို့ဟင်္သာရမြို့ကန်တူကပြောပါတယ်။ဧပြီလ23ရက်မှာတော့ဖမ်းဆီးခံရသူတွေကိုကွင်းကောက်စစ်ကြောရေးကိုခေါ်သွားတယ်လို့သိရပေမဲ့စစ်ကြောရေးမှာပဲရှိနေသေးလားဒါမှမဟုတ်တခြားနေရာကိုဆက်ပြီးခေါ်သွားလားဆိုတာမသိရသေးဘူးလို့ဆိုပါတယ်။ဒါအပြင်ဖမ်းခံရသူတွေကိုစစ်ကောင်စီတပ်ကလက်ဖမ်းတဲ့အချိန်ကလည်းရိုက်နှက်လက်ပြန်ကျိုးတုပ်ဖမ်းသွားပြီးမိသားစုတွေကရဲစခန်းမှာသွားစုံစမ်းပေမဲ့စုံစမ်းလို့မရတာကြောင့်စိုးရိမ်ပူပန်နေကြောင်းစစ်ကောင်စီတပ်နဲ့နှိဆက်သူတို့ကပြောပါတယ်။ဒါအပြင်စစ်ကောင်စီတပ်ကအခုရက်ပိုင်းအတွင်းဟင်္သာရမြို့နယ်ရခိုင်ရုံးမနယ်ထိစပ်နေတဲ့တောအုပ်တွေထဲမှာတော်လိုင်းရင်တက် PDF တွေရောက်နေတယ်လို့ဆိုပြီးစစ်ကြောင်းထိုးဝင်ရောက်ရှာဖွေတာရှိတယ်လို့ဒေသခံတွေကပြောပါရယ်ခင်ဗျာကောလင်းမြို့လီဒ်ဝိုင်မှာမြောက်ဒီမြို့ကိုထိုးပေါက်ဝင်ရောက်နိုင်မှုကြိုးစားနေတဲ့နိုင်ငံတော်စစ်အောင်စရမြေပြီးထားတဲ့စစ်ကောင်းကြီးစစ်ကြောင်းတွေကိုဂန်လန်နဲ့ပူပေါင်းစစ်ကြောင်းတွေကတားဆီးတိုက်ခိုက်နေကြတော့တိုက်ပွဲတွေဖြစ်ပွားနေပါတယ်ဒါပြင်ထုတ်ပေါက်ဝင်ရလာတဲ့စစ်ကောင်းကြီးစစ်ကြောင်းတွေဟာအထိနာပြီးမြေပြင်နဲ့ဝင်ရင်ပြင်ရုံးမုံတွေကိုလုံခြုံသုံးပြုပြီးဒိုးစစ်ဆင်နေတာပါစစ်ကောင်းကြီးကကောလိအာရှလန်အောက်ဘူဒဲလန်ဟောင်းနဲ့ဒူအကိုလန်တွေကိုသုံးပြုပြီးထုတ်ပေါက်ဝင်ရောက်နိုင်မှုစူးစမ်းနေပါတယ်တို့ကတော့ဒီစစ်ကောင်းကြီးမြတ်ဝတီကိုပြန်လဲမထိန်ချုပ်ရေးမထိန်ချုပ်နိုင်ရေးပေါ့နော်နောက်ပြီးတော့ဒီအာရှလန်ကြီးပြန်လဲမထိန်ချုပ်နိုင်ရေးတော့တော့ကျွန်တော်တို့ကတက်တန်ဟောကာကွယ်နေမှာပဲဒီသူတို့တက်တာတဲ့လမ်းကြောင်းတွေကတော့ဒီမြတ်ဝတီကနေဒီအာရှလန်တိုင်းတက်ရင်တက်မယ်နောက်ပြီးတော့ဒီကျွန်တော်တို့လမ်းဟောင်းတလမ်းရှိမယ်ထုတ်ကိုကိုလမ်းရှိမယ်အဲ့ဒီလမ်းသုံးလမ်းကပေါ့နော်ဟိုလက်ရှိတို့အင်အားဖြည့်တာတွေတော့ကြာတိရတယ်
Oh ya, nak bila dah ni biasa dulu kalau di dah tu sesenarai sih, bukan? Ia pelajaran nasib ni ni ya, sekarang kita pegang, kena ni buang sejauh ni, lalu ni jadi dah le. Kalau anda kongga kekai ni aku, dah muncik cah tak kekai dah jauh, jadi nasib begini apa le? Dah bi, ia pelajaran nasib tu ni ka, sekarang ia kalau anda kongga tengin tengga, kini muda orang aku pucah bi, sekarang ni lalu tengai mu, ni jadi aku bijak tu jauh, kini muda tempat, kini ia kuni ni lusa angge apa le? Kena ni buang sejauh ni, kalau anda kongga tengin ka ni. Yai sobi le ya bime, jangsi dia kama, tunga, tunga caw, tunga kongjuan ni ari alu, kena le tadi le dia mahu esir lu, kena yang pihok ni ya, perlu sorong ni ka, pihok barai. Jono dua, yai apa yang nyawri ya sokwar lu, pihok tarar esir dia, pabila sorong jono dua, sekarang siya lupa uzah, no, tu tu pihon tu ka pandi le, cina uzah di sokpihon lupa hari ya, jono dua adi tangjau dia ni jono jontu le. Aja mo, jono biar aja maro jono doy jaya apa yang sokar awasi. Tapi macam ati cara mo biar awal ni, peni ane sokar sokar. Agu aro dirka, sih jenis biar ame no. Erau jono sokar de, mana? Kalau yang ni kongane sokar sokar macam. Jansi kere, tas kani ada macam tunga tunga caw tunga kong, juha ni ada alamah jono rokian ni tadi leh mahu awasi sokar. Erau, deh cah sih jenis ni apa? Ebrelan nasi dia ni ka, kau ni asal lemah bama. Yang ini mungkin tu bawa unyabu jual la le. Sekarang ini sejauh ni, tak boleh pihwa ke bawa le. Tak boleh sekarang ini tapi ka, tanjat ka, kazi, limbi setanat tinggi ini si, pawai setanat tinggal le ini si ni. Enak kian jauh, tadi jami ke bi. Sekarang ini tapi ka, nasi jauh tadi jom ke bawa le. Cina, on cam. TVB yang minta jangan nak semua adrenalin ko, susah ke ya raba. Cina kau harus berhati-hati. Cepat tu macam ni.